จะเลยจริงๆเดี๋ยวแค่ไหนก่อนนะแล้วก็นั่งอยู่ที่จักรีก็แค่ไหนพี่เนาะแล้วก็เลยมวยนาฬิกาเดี๋ยวยาวๆจะเชื่อมฟังไหนไหมที่เอฟซีโซโลเชนเลยยังใจเด็ดอ่ะมีอ่ะมีอะไรขนาดขนาดจะปีบาดเลย อารมณ์ไม่มีลาวาเชนฟูริบิอาเนี่ยเปลี่ยนในจูซูไลบาร์เลยที่จะเข้ามารอพี่เอเมโกไรเชฟยาเมที่ส่งเฮมังชันนีเลโอเปียเปียไปตามมาเว็บเชฟบาร์เลยที่ส่งเฮมังชันนีเลียรอตายยันตายอยู่อย่างชันนีรุ่นเนี่ยคัสเซนเซนลีเว็บเชฟบาร์เลยเออรอเมียบลูมิโอเชฟยาทานเลยสุราอูพี่เนี่ยจูจูไลจีไลจายาอ๋อมีคลิปอยู่ท่าบ้างมีคลิปอยู่ท่าบ้างเลยไม่ท่านนั่นลงอยู่อย่างนั้นเราไม่ว่าบาร์เทนลงอย่างเดียวมีความอยากเก็บมาสิ
တယ်အဲ့ဒါပြင်မြင်းခွာရွေးနေမစရိရေလေးလက်ထက်လို့ရပါတယ်เนาะဒါလေးကစက်သွန်ပြင်းနေစက်သွန်လေးထောင်းထားတာပြီးတော့ဒါကဒါလေးကငပိလေးဖြော်ထားတယ်เนาะပြီးလေးဖြော်ထားတယ်ဆန်မုံလားမေဟင်းဥကြကန်ကြီးကြရင်ဆန်မုံလေးကိုဖြော်ထားမယ်နော်ဟင်းဥကြကန်ကြီးဆန်မုံလေးဖြော်ထည့်လိုက်မယ်ဆန်အစိမ့်မုံပါဒါပမာဏကြတော့ကိုချက်မဲ့ဟာနဲ့အမှူတီးပြီးတော့မှန်းပြီးတော့ထည့်ပါနော်ဒါလေးက3ဇွန်းလောက်ရှိပါတယ်2ဇွန်းလေးနဲ့ထမင်းစားဇွန်းနဲ့3ဇွန်းဟောအခုဖြော်နေတာကတော့3ဇွန်းလောက်ရှိပါတယ်တဲ့အဲ့တော့အဓိကအချက်ကလေးတွေကိုပြောပြပေးသွားပြီဆိုတော့ပြည့်ရပါဝင်ပစ္စည်းတွေအားလုံးကိုတစ်ခေါက်ပြန်ပြီးတော့ပြောပြပေးသွားပါမယ်။ဘယ်ဘက်ကကျက်သွန်အနီနဲ့အဖြူထောင်းထားတာကတော့တီးဆုံဟင်းပေါင်းနဲ့မှထဲချက်မှဖြစ်ပြီးတော့ညာဘက်ကကျက်သွန်အနီအဖြူနဲ့ငယ်သီး6000တို့ကတော့စီတက်တဲ့နေရာမှာအသုံးပြုပေးမှဖြစ်ပါတယ်။ငပိနဲ့ဆန်အစိမ့်မှုန့်ကိုကြိုတင်ပြီးတော့ရှည်ဖြော်ပေးထားရပါမယ်။ညှင့်နဲ့ကလဘဲကိုလည်းအဲ့လိုပဲကြိုတင်ပြီးတော့ပြုတ်ပေးထားရမှာဖြစ်ပါတယ်။အာလူခရမ်းဒီမုံလာဦးအနီမုံလာဦးအဖြူဒန်းတလွန်ရွက်ပဲဒီရွှေဖြုံဒီနဲ့ပန်းကော်ပီတို့ပါဝင်မှဖြစ်ပါတယ်။ကလေးမလေးဥဆုံးပြုတ်ထားတယ်။ဒါလေးကိုနူးနူးကဏီတီပေါ့နော်။ကျွန်တော်နူးရဲပြုတ်ထားပါတယ်။ပြုတ်ထားတဲ့ကလေးပဲလေးကိုချက်မဲ့အိုးအကြီးလေးကိုပြောင်းပြီးတော့ပြည့်အမီကတော့စချက်နေပါပြီ။ပြည့်လို့အတူတူကြည့်လိုက်ရအောင်။ဒါလေးကိုကြည့်ထည့်လိုက်ပြီ။ကလေးလေးကပြုတ်ထားတယ်။နူးကဏီအဲ့ချိန်လေးမှာညှစ်ထည့်လိုက်မယ်။ညှစ်ကတော့ပြုတ်ထားတယ်။ညှစ်ကတော့ပြုတ်ထားတယ်ဆိုတော့ကအခုတော့ကျက်တော့ဖြူနေကျက်တော့နီးကျက်တော့အနီနဲ့ကျက်တော့အဖြူထောင်းထားတာလေးကိုထည့်လိုက်ပါလေ။ပြန်ပြီးတော့ဆင်းမောင်လေးနည်းနည်းထည့်လိုက်ပါတော့ဆင်းနည်းနည်းနည်းထည့်လိုက်နည်းထည့်ထားတယ်ပဲနဲ့ညစ်တယ်လူထားမိသားဆိုတော့လေဒါဒီချိန်မှာငပိလေးကိုထည့်လိုက်တော့မယ်နော်အဲငပိဖြောထားတာဆောဆောငပိဖြောထားတာကိုထည့်လိုက်နော်ငပိဖြောထားတာထည့်လိုက်တယ်အဲ့တော့ဒီထဲမှာပဲညင်ချင်းကျက်သွန်အနီအဖြူထောင်းပြီးတော့ငပိလေးမျိုးပါသွားပါပြီ။ဟုတ်ပါပြီနော်။ဒီဟင်းကအများတန်းအမေတို့ချက်ကျွေးနေကြပါတော့။ပြေးကိုဘကိုတခါမှမချက်ဘူးပါဘူး။ဒါကတော့ဒီနေ့အမေချက်တာကိုလာရိုက်တာပါ။ဒီဟင်းလေးကအရင်စားလို့ကောင်းတယ်ပဲဟင်းပေါ့နော်ဒီလိုမျိုးပဲနဲ့တီးဆုံးဟင်းကြိုက်တဲ့သူတွေဆိုကြိုက်ကြမှာပါတန်းထည့်လိုက်တော့မယ်နော်အကုန်လုံးဒါတွေကအကုန်တန်းထည့်လိုက်လို့ရတယ်မာတဲ့ပစ္စည်းတွေကိုအကုန်အရင်ထည့်လိုက်မယ်နော်မုံလာဦးထည့်လိုက်တယ်မုံလာဦးထည့်လိုက်ပြီဟောရှစ်ဖြုံကြီးလည်းထည့်လိုက်ပြီအော်ဒါပြည့်လို့ခုနအစင်းစင်းလုပ်ထားတဲ့ဟာလေးပါထည့်လိုက်ပြီနော်ဦးနီလည်းဦးနီလည်းထည့်လိုက်ပြီမုံလာဦးအဖြူအနီရှစ်ဖြုံကြီးမာတာတွေပေါ့နော်နောက်ပြီးတော့ဒီပဲသေးလေးတွေလည်းထည့်လိုက်ပါပြီ။အားလေးနည်းနည်းထည့်လိုက်မယ်နော်။စားလေးနည်းနည်းထည့်လိုက်မယ်။ပဲပြည့်စုံမှမထည့်ထားဘူးနော်။ဘာမှမထည့်ထား။ပြည့်လို့တော့နော်။ဟောပဲကသူ့ကြီးပဲပြုတ်ထားတာပါတဲ့။အဲတော့အခုကအရသာအတွက်စားလေးစားထည့်တာပေါ့နော်။စားထည့်လိုက်ပြီ။အာလူလေးထည့်လိုက်မယ်နော်။အာလူထည့်ပါမယ်။အာလူပါအာလူရဲ့မြင့်ရဲ့ပေါ့နော်ပြည့်ဒီထဲမှာကြိုက်တာဆိုရင်ရွှေဖြုံသီးကြိုက်တယ်အာလူကြိုက်တယ်မြင့်ကြိုက်တယ်ဒီနည်းနည်းထည့်လိုက်မယ်နော်ဒီနည်းနည်းထည့်လိုက်မယ်
พี่รู้ดิมาได้ที่หันนิ้วอาเชนต้องเทไปแล้วคณะอุจจาไปได้ป่ะเนี่ยค่ะคณะ10นาทีแล้วเตะไล่ได้เนาะ10นาทีแล้วเตะไปตัวบีสรแล้วปัดตัวบีปัดตัวบีสรดิมาเนาะเตียงนี้เทไล่ได้เนาะเตียงนี้เนี่ยรู้ด้วยเลยสรคือคณะนี้ฉะท่าละคณะนี้น้องมาเทละบ่เนาะน้องมาเทละป้าม่วนเลยอ่ะเลยนูเลยสรป้าม่วนนี่ก็เลยดูๆเทไล่ได้เนาะขยันดีเย่ปั้นป่วนเย่ได้ก่อนคราวนี้อ่ะตีส่งเลยก็ปุ๊บด้อมาพี่ซ่าเล่นเนเน่แท้ๆไล่เนาะซ่าเนเน่แท้บาเด้ดีเล่นเนเน่แท้พี่แล้วเอาถ่าไล่เนาะอย่าเอาถ่าไล่ก่อนอาชีดิเนเน่แท้เว้ยยูนิรีดันยูนิรีแท้อ่ะเนาะนี่เลยเสร็จพี่แล้วเอาจาเลยนะตีส่งนี่กองพี่ต่อบาพี่ตีส่งนี่โอ้นักขาบ่เนาะอเปาะอมาคว้ยพี่รอแท้แต่ตบบาอย่ารู้นี่กองเนาะอย่าไปสรเนาะทีมาถ้าน้องอยากเลี้ยงแท้ไล่บามั้ยถ้าน้องอยากเลี้ยงแท้ไล่ได้มีถ้าน้องอยากแท้มาซาโหมิ้งควายเยอะเลยย่าเนาะมิ้งควายเยอะเลยย่าเลยมะสดีเยอะได้ย่าบาเลยสิโอ้ถ้าน้องอยากอซามิ้งควายเยอะมะสดีเยอะแท้รู้ย่าบาเด้ขนาดนี้อุทาแล้วเนาะเอ๊ะยาซาเลยเนเน่มีจีบามั้ยยาซาเลยแล้วนี่รอขึ้นตาพี่สรอกอคู่นาซ้องนี่แหละเนี่ยสั่นหม่งดิชั่วท่าดิขึ้นไปบีเอาขึ้นไปเนาะสั่นอเซ้งหม่งสั่นเซ้งหม่งนี่ขึ้นไปบีရှင်สั่นเซ้งหม่งขึ้นไปบีตีนี่อ่ะเดี๋ยวเราไม่ส่งส่งเอาหมดแท้เลยย่าบาเลยไอ้มาชื่อแต่ตีนานี่เนี่ยแท้เฉยเลยย่าบาเลยซ่าหม่องแท้ไล่တော့เนเน่ลิ้วปิดล่ะมั้ยเนาะเนเน่ปิดตัวไปถ้าสอยย่าบาใช่มั้ยเราปี้หิงสีตับบาเลยရှင်ที่อยู่นี่ซ่าหม่องแท้พี่ตัวไปส่วนเนาะอพ้งอุบีขณะฉะไปบาพี่ตัวเนาะอย่าตาอปองงานตะคောက်ถับพี่รอมีไปบาถ้าส่วนเนาะအခုချက်ပြနေတယ်တီးဆုံးဟင်းပေါင်းလေးကရသွားပြီပဲဖြစ်ပါတယ်။ဒါဆိုရင်မီးပိတ်လို့ရပါပြီနော်။ဟင်းကိုချက်သွားပါပြီ။စီတက်ရုံနဲ့ကြမ်းပါတော့တယ်။ဒါတော့စီတက်မယ်။အုပ်ပူမှာစီလေးထည့်လိုက်ပါတယ်။ဒီတီးချောင်လေးရင်ကျော်လိုက်မယ်နော်။ဆက်ထားပေးလိုက်ပါမယ်။ဆက်ထားလိုက်ပြီနော်။ပြန်တော့အစီနဲ့ပဲပေါ့နော်ဒါကြက်သွန်အမီနဲ့အဖြူလေးကိုစီတက်ပေးပါမယ်စီမပါပဲနဲ့စားခြင်းနဲ့တူရကြရင်စီစီမတက်ပဲရမယ်ထင်တယ်နော်စီမတက်ဘဲနဲ့ခုနတိုင်းစားလို့ရပြီဟာခုနတိုင်းဆိုရင်စီလုံးဝမပါကြဘူးဟာတော့ခုနတိုင်းလေးပါအဲ့တိုင်းစားလို့ရပါတယ်ဒါစီတက်တာနောက်ထပ်နည်းနည်းလေးစီမွေးလေးတက်လိုက်တာပေါ့မွေးသွားအောင်ပေါ့နော်ကျက်တော်အနီးအဖြူလေးထည့်လိုက်ပါတယ်ခုလိုမျိုးလေးကျက်တော်အနီးအဖြူကိုရဲရဲလေးဖြစ်တဲ့အထိစီတက်ပေးရပါမယ်ဒီကနေ့နဲ့ခွေးလောင်းစီရဲလာလေးစီမွေးလေးကိုထည့်လိုက်ပါတော့မယ်ဆက်ဆိုခဏငယ်ပြီးကြက်လေးထည့်လိုက်ပြီနော်အဲ့တော့အလေးကိုမှွေးတာလေးနဲ့မပြောက်အောင်ချက်ချင်းဖုံးလိုက်မယ်။ဟုတ်ဒါဆိုရင်တော့ဒါအမေတို့ချက်တဲ့တီးဆောင်ဟင်းတစ်ခွက်ကရသွားပါပြီ။ဒီတိုင်းလေးချက်စားကြည့်ပါအရန်အရသာရှိပါတယ်။ဒါပြည့်လို့တွေအကုန်လုံးကြိုက်ကြတယ်။မပြည့်အဖေဆိုလို့ရှင်လည်းအရန်ကြိုက်တယ်။ဒါအမေကအမြဲတမ်းခဏခဏချက်ပေးပါတယ်။ပူဒီပြည့်ပြည့်ကိုလည်းနည်းနည်းအားပေးကြအောင်နော်။အားပေးလိုက်ပါအောင်ရှင်။ခုနောက်ဆုံးမှာတော့ပြည့်မီချက်ပြသွားတယ်ဖီတာမင်တွေအစုံပါတယ်အရသာရှိတယ်တီးဆုံဟင်းပေါင်းလေးကရသွားပြီပဲဖြစ်ပါတယ်အားလုံးပဲအလွယ်တကူလိုက်ချက်စာနိုင်နိုင်မယ်လို့မျှော်လင့်ပါတယ်ရှင်ဒီဗီဒီယိုလေးကိုနှက်သက်တဲ့ဆိုရင်တော့ free ပြည့်ကို Facebook နဲ့ YouTube နဲ့နေရာလုံးမှာ like follow နဲ့ subscribe လုပ်ပြီးအားပေးလို့ရပါတယ်ပြည့်ရီနောက်ထပ် vlog တွေမှာထပ်ဆောင်ကြမယ်အားလုံးချစ်တဲ့တတ်တာ